Hello. So today is gonna be reading day 3, right? အဲ့တော့ဒီနေ့ကျတော့ water pollution ကိုဖတ်မှာပေါ့နော်။အဲ့တော့ water pollution ကအပိုက်ကအရန်တူတယ်။ဒါပေမဲ့ဒီမှာမှတ်စရာပေါ့နော် collocation လေးတွေဒါမှမဟုတ် vocabulary လေးတွေရှိရပေါ့နော် Okay, so let me read first. Water pollution is the addiction of undesirable substances in water. We use huge amounts of natural resources and produce too much waste, like mining waste, agricultural and industrial runoff, and human and animal waste. Water pollution occurs when these different types of waste are dumped into water bodies such as lakes, rivers, seas, and oceans. Polluted water includes toxic chemicals, bacteria, and parasites, which can devastate the ecosystems of aquatic life. Water pollutants also cause some harmful diseases such as dysentery, diarrhea, and cholera. According to the United Nations program, nearly 4,000 children die every day from drinking impure water. Okay, so this is all about water pollution ပေါ့အဲ့တော့တော်တော်များများကပေါ့နော်ဒီ pollution တွေအကြောင်းပြောရင်သိတာကပေါ့နော် water pollution ရှိမယ် air pollution ရှိမယ် soil pollution ရှိမယ်ဆိုပြီးတော့တော်တော်များများကသုံးတယ်အဲ့တော့ water pollution တွေ air pollution တွေ soil pollution တွေကတော့တော်တော်များများနဲ့ used to ဖြစ်နေလိမ့်မယ်ရှင်းနေပြီးသားဖြစ်နေလိမ့်မယ်ပေါ့နော်Okay, water pollution is the addition of undesirable substances. Okay, so here we can learn undesirable. So what is the meaning of undesirable? It's like I want to malujine malula ajebono substances တွေပေါ့အဲ့တော့ဒီမှာဆိုရင် undesirable ကိုvocab တစ်လုံးအနေနဲ့အသစ်တစ်လုံးအနေနဲ့မှတ်ထားလို့ရတယ်နောက်ပြီးတော့ huge amounts ပေါ့နော်အဲ့တော့instead of using like a very big တို့ဘာလို့သုံးမဲ့အစားပေါ့နော်huge ဆိုရင်ကြီးမားတော့ဗောနော် giant တို့စသဖြင့်အဲ့လို vocab လေးတွေသုံးလို့ရတယ်ကိုက for example စလုံးတစ်လုံးကိုမြင်လိုက်တယ် big မြင်လိုက်တယ်ဆိုရင်သူ့ရဲ့ synonym ဘာရှိမလဲပေါ့ okay big မြင်လိုက်တယ်ဆိုတော့ huge ရှိမှာပေါ့ huge ရောဖြစ်ကုန် huge ရှိမှာပေါ့နောက်ပြန် giant ရှိမှာပေါ့စသဖြင့်ကိုကဗောနော်ဆက်ပြီးတော့စဉ်းစားသွားလိုက်ရင်ကိုရဲ့ဘယ်လိုပြောမလဲအုံနောက်ကိုအလုပ်ပေးဖြစ်တယ်ဆိုရင်ကိုလည်းပဲမှတ်မိတယ်အဲ့လိုလေးလုပ်လို့ရမယ်နောက်ပြီး natural resources တွေဒါကတော့သိရ natural resources ပေါ့ okay natural resources တွေဆိုတော့ဘယ်ဟာတွေက natural resources တွေလဲပေါ့သူကတော့ဒီမှာပြောမယ်ဆိုရင်တော့အဓိကဒီသဘာဝရဲ့အရင်းအမြစ်တွေပေါ့အဲ့တော့အဲ့ဒါတွေကိုတို့တွေကအများကြီးသုံးတယ်ပေါ့ဥပမာသိရမလားဒီထင်းနေဆိုလဲလောင်စာတွေအများကြီးသုံးလိုက်တာမျိုးဒါမှမဟုတ်ရေဆိုရင်လည်းအလွန်အကျွံသုံးလိုက်တာမျိုးပေါ့အဲ့လိုမျိုးတွေရှိတယ်ပေါ့နော် okay and then နောက်ပြီးတော့သုံးလို့ရတာတခုကဒီမှာ produce ထပ်ပါတယ်ပေါ့နော်အဲ့ဒါကအရှိ video ရဲ့ comment မှာလေးရေးပြထားမှာနော် produce ရဲ့ protect ရဲ့ product ရဲ့နောက်ပြီးတော့နောက်တစ်လုံးမှပါလေလေးလုံးပေါ့နော်ဟိုចောင်းသားတွေတောင်မှခဏမှားလေးရှိတယ်ဆိုပြီးတော့လေးလုံးရေးပြထားတယ်ပေါ့နော် okay နောက်တစ်ခုကဒီမှာဘာလုပ်လို့ရရလဲဆိုတော့agricultural and industrial runoff so this is very good နောက်အရန်သုံးလို့ကောင်းတယ်သူဆိုရင်ဒါ collocation လေးပေါ့အတွဲလိုက်လေးပေါ့ဒါမှမဟုတ်ဒါလေးကအတွဲလိုက်လေးတစ်လုံးဖြစ်တာပေါ့နော်ကိုကဒီမှာပြန်ပြီးတော့ခွဲသုံးနေတယ်ဆိုလဲရတာပဲ agricultural runoff ဒါမှမဟုတ် industrial runoff ပေါ့နော်ဒီစိုက်ပျိုးရေးတွေဒါမှမဟုတ်စက်မှုလုပ်ငန်းတွေကနေပြီးတော့စွန့်ပစ်လိုက်တယ်အမိုက်တရိုက်တွေပေါ့အဲ့ run off တွေပေါ့နော် waste ပေါ့ခုတနည်းအားဖြင့်ပြောရဆိုရင်တော့dirty water တွေပေါ့စွန့်ပစ်လိုက်တဲ့ရေဆိုးရေညစ်တွေပေါ့အဲ့ဒါမျိုးတွေပြောတာပေါ့နော်ဟိုအမိုက်တွေဆိုတာကသူကရေဆိုးရေညစ်တွေကိုပြောချင်တာပေါ့နောက်ပြီးတော့ human and animals waste ပေါ့waste ပေါ့နော်ဒါကတော့ဟိုလူတွေနဲ့တိရစ္ဆာန်တွေစီကထွက်လာတဲ့အညစ်အကြေးတွေနော်နောက်ပြီးတော့different types of waste okay many types ဆိုတော့ပြီးတော့ပေါ့နော်တော်တော်များတော့သုံးမှာပေါ့နော်many kind of အဲ့လို many kind of လို့သုံးမယ်ဆို different type of လို့သုံးတယ်လှတယ်ပေါ့နော်နောက်ပြီးတော့ဒီ water bodies ပေါ့အဲ့တော့တော်တော်များတော့ water body ဆိုတာဘာလဲပေါ့အဲ့တော့ तू အဓိကပြောမှဆို तू ပင်မရေသွားရလမ်းကြောင်းကြီး तू ပြောတယ်မြစ်ချောင်းအင်းအိုင်ရေအိုင်တွေကို तू ပြောချင်တယ်အဲ့ဒါတွေကိုပုံမှန်ပေါ့နော် mostly for me I normally use like water အတွက်သုံးမယ်ဆိုရင် river တို့ stream တို့အဲ့လိုမျိုးတွေသုံးတာများတယ်ပေါ့နော် ocean တို့ sea တို့တခါမှသူ့ကိုသူတို့အကုန်လုံးကို overall ငါဘယ်လိုခြုံပြီးခေါ်မလဲဆိုပြီးတော့tell the truth to be honest ပေါ့နော်လုံးဝတစ်ခါမှမစင်စားမိဘူးဒီဟာလေးဖတ်တော့မှဒါလည်းသုံးလို့ရတာပဲငါဘာဖြစ်လို့တစ်ခါမှမစင်စားမိတာလဲဆိုပြီးတော့ဟိုဖြစ်တယ်ပေါ့နော်အဲ့တော့သုံးမဲ့လို့တော့မှစဉ်းစားထားတယ် water body ပေါ့နော်ဒီအဓိကရေရဲ့သူတို့ရဲ့ပင်မအရင်းမြစ်တွေဖြစ်တဲ့ဒီတွေကိုဒီ agricultural and industrial runoff တွေကနေပြီးတော့သွားတာပေါ့အဓိကသူကရေဆိုးရေညစ်တွေဖြစ်နေတာပေါ့နော်နောက်ပြီးတော့ဒီမှာဆိုရင်ဟိုပါပေါ့နော် polluted water ပေါ့ဟုတ်ပြီဒါဆိုအတွဲလိုက်လေးဒါကတော့သိပါတယ်နော်နောက်ပြီးကျရင်သူကဒီမှာ
toxic chemicals ပေါ့နော်အစိတ်ဓာတ်ဖြစ်စေတဲ့ဓာတုပစ္စည်းတွေနောက်ကျန် bacteria တွေနောက်တစ်ခါကျတော့ parasites တွေပေါ့နော်ကပ်ပါကောင်တွေပိုးမွှားတွေကိုယ်တွေမသိနိုင်တဲ့bacteria တွေလည်းပါသွားနိုင်တယ်ဒီထဲမှာဟုတ်တယ်မလားမမြင်ရဘူးလေနော်ဟိုအချို့ကပ်ပါကောင်လေးဆိုအရင်သေးတယ်နော် insect တွေပါရမှလည်းမြင်ရသေးတယ်လေနော်အဲ့တော့ecosystem of aquatic life ပေါ့နော်ဒီရေနေတရဝါတွေအကုန်လုံးရဲ့ဒီ ecosystem ကိဟာစနစ်တစ်ခုလုံးလည်း devastate လုံးဝပျက်စီးသွားတယ်ပေါ့ပျက်စီးသွားစေနိုင်တယ်ပေါ့နော်အဲ့တော့ aquatic life သုံးလို့ရတယ်နော် okay and then နောက်ပြီးတော့ဘာဆက်သုံးလို့ရမလဲဆိုတော့ harmful diseases ကတော့ရှေ့မှာခဏသုံးတယ်ပေါ့နော်အဲ့တော့ဒီမှာ၃မျိုးပေါ့နော်ယောဂ၃မျိုးတည်လို့ရတယ်ဒီ1ပြက်1 shot အဓိကသူကရေနဲ့သက်ဆိုင်နေရဆိုတော့သူကဒီပေါ့နော်ဒီဟိုပါပေါ့1ပြက်1 shot ရင်းနဲ့ဆိုင်ပါပေါ့ဒီမှာဆိုရင် dysentery diarrhea နောက်ပြီး cholera ပေါ့အဲ့တော့ dysentery ဆိုရင်ဒါ1ကြိုက်တာကိုပြောတာပေါ့နော် dysentery ဖြစ်တာနောက်က diarrhea ကတော့တည်တယ်တော်များ1 short တယ်ပေါ့နော်3ပြစ်တယ် diarrhea ကတော့လေဒါပေမဲ့ cholera ပေါ့နော် cholera 1ယောဂအဲ့mostly to be honest for me cholera နဲ့ dysentery ကိုတိတ်ပြီးတော့ used to မဖြစ်ဘူး3-4မရှိဘူးเนาะအဲ့တော့ဒီဟာ1ပြ1 shot cholera 1ယောဂ okay ငါတို့ဒါလေးမှတ်ထားလို့ရတာပဲဆိုပြီးတော့သုံးလို့ရတယ်okay နောက်ပြီးဒီမှာဆိုရင်လေသူကလေဟို such as လေးအရင်သုံးနေတော့အပိုက်အတိုင်းလေးတွေမှာလေသူ example တစ်ခုခုသူပြောတော့မယ်ဒါမှမဟုတ်သူ extra information တစ်ခုခုပြောရမယ်ဆိုသူ such as နဲ့သွားထားတယ်ပေါ့နော် okay အဲ့တော့ဒီမှာကပေါ့နော်ဒီနေ့က actually ဟိုပါပေါ့နည်းနည်း today I'm a little bit busy and that's why I even forgot to record myself and to upload my video on YouTube so tell you I have to find one data ပေါ့နော် it's about nearly 4,000 children die every day from drinking impure water တဲ့เนาะအဲ့တော့ခလေးပေါင်းပေါ့နော်4,000က4,000နီးပါပေါ့နော်နေ့စဉ်ဒီမတန်ရှင်းတဲ့ရေတွေကိုတောက်ပြီးတော့တိတ်ဆုံးနေကြတယ်ဆိုတဲ့ဟာလေးကအမှန်တကယ်အဲ့ဒါရှာဖို့လုပ်ထားတာပေါ့နော်ဒါကတော့ဒီမှာသူတို့ကတော့ဒီမှာ citation တွေပါတော့လုပ်ထားတယ်ပေါ့ according to the United Nations program ဆိုတော့သွားတော့ရှာရမယ်ဘာလဲဆိုတော့ဒါကဟို globally ဆိုရင်ဖြစ်နိုင်လားဥပမာဘယ်နိုင်ငံတွေအဖြစ်များလဲဒီစစ်တမ်းကဘယ်နှစ်ခုနှစ်ကနောက်ဆုံးလဲရှာကြည့်မယ်လို့စဉ်းစားထားပါတော့ because my one student talk teacher is it possible to be like 4,000 children dying every day because of water pollution because of drinking impure water teacher is it possible အဲ့လိုမျိုးသူမေးလိုက်တဲ့အချိန်မှာyes အဲ့တော့စဉ်းစားစရာပေါ့နော်ဟိုတကယ်ပဲဒီလိုဖြစ်နေတာလားဘာလို့လဲဆိုတော့4,000ဆိုတဲ့ amount တီးများတယ်ပေါ့နော်ဒါပေမဲ့ okay ဖြစ်နေရဆိုရင်ဘယ်နိုင်ငံတွေမှာဖြစ်နေတာလဲဒါကတော့တော်တော်များသိပါတယ်နော်ဒီလိုမျိုးပေါ့အရန်ရှားပြီးတော့ရေတောက်ဖို့ခက်ခဲတဲ့နေရာမှာဆိုလည်းပဲနော်ဒီကလေးတွေကသူတို့ကြုံတဲ့ရေလေးတွေတောက်လိုက်တယ်ပါညာပေါ့အဲ့တော့ဒီ data လေးကိုအမှန်တကယ်ဒီ information ပေါ့နော်ဒီ source လေးကိုသိရှာချင်တာbut I'm really sorry for that I'm quite busy ဖြစ်သွားလို့ပေါ့နော်နောက်မဆိုရင်တော့ရှာဖြစ်ပါတယ်အဲ့တော့ဒီမှာ3ရမှာပေါ့နော် undesirable နောက်ပြီး huge ပေါ့အဲ့တော့မသိဘူးလားဆိုသိတယ်မသုံးပြမှာဆိုလို့ပေါ့နော်နောက်တစ်ခါ agricultural and industrial runoff and then human and animals waste human and animal waste နော် sorry pronunciation မှားသွားတယ် and then different types of waste ပေါ့နော်အဲ့တော့ဟိုက many type or ဟိုmany တို့အသုံးများတယ် different နဲ့တိတ်ပြီးတော့မသုံးပြလို့အတွဲလေးအနေနဲ့မှတ်ထားပါဘောနော်နောက်တစ်ခါ water bodies တွေပေါ့နော်အဲ့လိုမျိုးလေးတွေသူတို့ overall ဘယ်လိုခေါ်လို့ရမလဲပေါ့နော်နောက်ကြရင် toxic chemicals bacteria parasites နောက် ecosystems of aquatic life နော် ecosystems of aquatic life and then ယောဂတွေပေါ့နော် harmful diseases တွေဖြစ်တဲ့ dysentery diarrhea and cholera okay အဲ့တော့ဒီ water pollution မှာတော့ဒါလေးပဲပါတယ်ပေါ့နော်so let me stop my video here but tomorrow I'm going to be back by reading swine pollution so it's going to be about swine pollution now အဲ့တော့ဒီဟာကလည်းပဲ a little bit linking ဖြစ်နေမှာပဲပေါ့နော် water pollution နဲ့ဘာလို့ဆိုတော့မြေစီလွှာကနေပြီးတော့ဒီရေတွေကိုစီစဉ်မှာပဲလေနော် okay and then တိတ်တော့မကြံတော့ပါဘူးเนาะ soil pollution က day 4ဆိုရင် noise က day 5ဖြစ်လိမ့်မယ် light ကကြတော့ day 6 and then conclusion လဲဆိုတော့ day 7သွားမှာပေါ့တို့တွေတပတ်မှာစာလေး article လေးတစ်ခုဖတ်ဖြစ်တယ်နောက်ပြကြရင်memory တွေတော့sorry vocabulary တွေတော့များစုစည်းလိုက်တယ်စာလို့ဖြစ်တယ်ပေါ့ okay so see you in the next video bye bye